အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်းလေးရဲ့ Lesson-15 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ် 2ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ် 2မှာပြေးခုံပြစ်ပြိုင်ပွဲတစ်ခုတွင်အာဂရသမား9ယောက်ဝင်ရောက်ရှင်ပြိုင်ရာအောက်ပါအတိုင်းရမှတ်များရခဲ့သည်ဂရသမားတဦးလည်းရင်ပြန်များရမှတ်ညီမျှဖြစ်မည်နည်းလို့မေးထားပါတယ်လိုချင်တာဒီပြန်များရမှတ်ပါပြန်မြကိုလိုချင်ရင်စုစုပေါင်းကိုတီးပြီးအရေးအတွက်နဲ့စပြရမှာပဲဖြစ်ပါတယ်စုစုပေါင်းတန်ဖိုးကိုလိုချင်ရင်ဂရသမားတစ်ယောက်ချင်းစီရရှိခဲ့သောအမှတ်အလုံးကိုပေါင်းပေးရမှာပဲဖြစ်ပါတယ်အရေးအတွက်ဒီ9ယောက်ဖြစ်သည့်အတွက်9နဲ့စပေးမယ်ဆိုရင်တဦးမှရရှိမဲ့ပြန်မြရမှတ်ကိုရရှိမှာပဲဖြစ်ပါတယ်စုစုပေါင်းလို့ပြောသည့်အတွက်ရမှတ်အလုံးကိုပေါင်းပေးမှာပဲဖြစ်ပါတယ်56 plus 58 plus 63 plus 57 plus 61ပဲဖြစ်ပါတယ်အရေးအတွက်ဒီ9ပါထို့ကြောင့်9နဲ့စပေးရမှာပဲဖြစ်ပါတယ်အားလုံးပေါင်းလို့ရရှိလာသောတန်ဖိုးသည်295ပဲဖြစ်ပါတယ်295ကိုတီးပြီး5နဲ့စပေးမယ်ဆိုရင်ဆရာတို့လိုချင်သောတန်ဖိုးကိုရရှိမှာပဲဖြစ်ပါတယ်9လီ25ပါ4ကျွင်းပါတယ်9လီ45ပဲဖြစ်ပါတယ်ထို့ကြောင့်ဂရသမားတဦးလျင်ပြန်မြရမှတ်ကိုပြောပါဆိုရင်59မှတ်ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ